الحمد لله الحمد لله وكفى وسلام على عباده الذين اصطفى أما بعد جنو لزا أتى تناتوكا شين تروزين بانو كميا جنو نبي تمانوري أجاون تنبيا نيري أسيزي ما نوصون أسيزي ما جنو تمانو موسى علی اسلام كي أجاون غو تنبيا كير تمانو موسى علی اسلام نبتا بي أجاون ياري كا ميارو جنو أبايني بايني بيرو نوصون أبين سبعين لاوتي خوي بيرو جنو تيم جاه كيره أريلونه تمنو موسى عليه السلام جه أجاؤن بيسون دوا بيبيت إن شاء الله أقول تمنو موسى عليه السلام أجاؤن بي دوا بيده ناو بين ما ناوتر النبي تمنو ده باي أجاؤن غو جنو تيم جاه دوا ما بيشبع تمنو موسى عليه السلام وفاة بيبي غازا مارو بني إسرائيل ديه أشيني ها أني ده تكودي كاوني ديره بني إسرائيل ديره ما تشو نو شرك بكو يوتواري دوري شيره سو بيمي اري اچھا يمارو انيزو بي تو بيمي تمنا موسى علی اسلام وفات پھر بيرن نو بائن چالا راني اميا بني إسرائيل ديه اچھا نيا ترو سو يوادوار نو ترو ميميا شرك بكو يوتواري نو ترو ميميا نبيري گي اميتي گو فیسان گوني تتا بي پوين بولاري نبيري گو تب شد اسين تي دي ترو ري اري لو پیمو ري چولون گي جاره أريلو أشي نيما تفي في بني إسرائيل ليه إن آله به ترولي نيلار أري أشي أري وين شيء ما إما لكا سورة ميونيزو دزوشي ده ترو أمتى إن آله جيبيرو أمتى جيتو ميارة ميونيزو بشت أري ميونيزو كا بني إسرائيل ليه ديتا ترو ميا ميا غو ترو تين باي لايت بني إسرائيل ليه أميو داري غو ترو ري تبي لايت نو بني إسرائيل ليه كا أميو تميري غو ترو كا چوماري أشي نه بيلو لايت أريلو نه نو بني إسرائيل ليه إن آه ترو چھوٹے بیرو اری قومي إما لكا إما لكا ميوني زوية إن آغا ترو جيگو ما جي ما لار اری اچھائن بني إسرائيل ليه ميوني ري ما تمنو حارون علی اسلام گے ميوزا تھے گا بونو اری ميوزا تھے گا نو لوگاؤن توگاؤن تيو شیرے نو اری پوگو والے بے دی قومي إما لكا ميوني زوري تبشتے ري ما تو اتا کھانا یار نو توی زنی چنگیر نو توی زنی گا اری اچھا ما کون جی نے اگو کھن بوم پھیٹے دو امیو تا کوئی لون دوا بی اری اکھا ترو لی گو ما ککھے نیرے کالا نو تفا ما نو دوکھاری امدان کھانزا نی آرے انہیں چین کھان نی آرے کھن بوم دیا مشیر او نو دو تکو گا امدان سانا یکاری شاہ پارے پیکا سائی نیرے اری اچھا دی امیو تمی گا اللہ اٹھانو با ما دوا لوٹے یا اللہ نو چما گو امتما گو بے لیما یہ چھا شیرے امتن کاؤں نے تاگوں یرنا لی اللہ چھمیٹوں مو با سو بی دعا لوٹ نو اری دعا گو اللہ شمت تکیں قبول پیو لائٹے اللہ شمت تکیں اری امیو تمی گو نو تالی تیو چھمی لائٹ نو اری لونے اری کھلیلی موی لارو تی امیو تمی گا تی تالی گو نمے پی لائٹے شم ویل سو بی رو شم ویل سو رن نمے پی لائٹ تاگا ابرانی بادا زگا پھیٹے نو شم ویل لو لے جیتا جاد لو تو چو چانی رما سم ویل سو بی رو لے بے جیتا جاد تی کھلیلی گو اللہ شمت تکھیں نو نو دچھائی ما بنی اسٹائل دی گے نبی اپشن اللہ شمت تکھیں چھم یاو تو مو گیر تی رو تی شم ویل سم ویل نمیو لوں خوو جارے ابرانی بادا زگا پھٹ نو چمیا قرآن ما رو ٹیکھ لیے نمے رو مپاؤ ٹائی میں نو چمیا قرآن ما پھیے ٹکو ٹیم جا تھا رے اری پھیے کو انشاءاللہ چنو ٹی اسی زی ما بے شیما سبی رو ٹیم پیا تیرو اری پھیے تی ٹی ٹمانو شمویل علیہ اسلام گے کھے کالا ما اچھے انکھا ما پھکے رے سو بی رو تفصیل پینا شے امیازو گا یو سا جار تیرو ٹی کھلی اگنا چنو پیو دلو شم ویل سورا رو ابرانی بادا زگا یا نمے نو عربی بادا زگا یا ڈی اٹی پے گا اسماعیل سو بی رو اٹی پے یا رے سو بی ٹیم پیار چنو رو انگلی ٹی گا رو ٹی نبی ٹمانو یا نمے گو نو سیمیویل لو کھو رے سیمیویل بو نو نو ڈی رو چنو رو تفسیر چانی عربی چانی مارو شم ویل علیہ السلام سم ویل علیہ السلام ساتھ پھے یہ دا جارا میوری ٹوی یار لیزا اٹے میں سے نینو میا کھمیا دونے ٹی کھلی لی ننے چی لارو می کھیں پھیٹے دوگا نی بیرو نو کھلی گو پلی گو کھوتوارے پلی گو پو لائٹے پلی ما تروزن ڈبا سیا ڈبا شیرے نو اری تروزن سی ما عبادت کے نیلانی گو تینیو سی پو سیرے اری لو نے ٹی کھلی گا نو ننے لی ٹھا بیرو چی لار ٹی اب آپ شی لے سرو نیا چھن یاو ٹے اے نی رے پلی رے ما ٹاوٹ رو نے اتان ٹکو لار اری کھا ٹی کھلی گا لہن بیرو ایا ٹھا لائٹ سیا پھٹے دو گو پیوی تو میرے سیا چنو گو کھولا
အဲ့ဒီခါဆရာဖြစ်တဲ့သူကခလေးအင်မတန်တုံလှုပ်ဆိုးရင်နေတာကိုကြည်ပြီးတော့နော်ဒီလိုပဲပြောလိုက်တယ်ဟုတ်တယ်ငါပဲခေါ်တာဒါပေမဲ့မင်းပြန်အိတ်တော့ရပြီးဆိုပြီးတော့အိတ်ခိုင်းလိုက်ဒါပေမဲ့အဲ့ဒီလိုခဏခဏဖြစ်လာတဲ့နောက်ပိုင်းနောက်ပိုင်းနေမှာအဲ့ဒီလိုနဲ့တရက်အဲ့ဒီလိုပဲအိတ်နေတဲ့အချိန်ဒေါက်တာရောက်ကနေအတန်းကြားတယ်အတန်းကြားတော့ဒီ နော်ဒီရှမ်ဝိလ်အလိုင်စလမ်ကထားပြီးသွားကြည့်တော့ခေါ်တဲ့သူကိုတွေ့လိုက်ရတယ်ခေါ်တဲ့သူကဟဒရတ်ဂျီဘရီလ်အလိုင်စလမ်ဖြစ်ဂျီဘရိုင်ကောင်းငင်တမန်ကလာပြီးခေါ်နေတာပြီးတဲ့အခါမှာဂျီဘရိုင်ကောင်းငင်တမန်ကနော်ရှမ်ဝိလ်အလိုင်စလမ်ကိုပြောတယ်အလရှမတ်သခင်ဟာအသင်ကိုနော်ဒီအမျိုးသားတွေအတွက်နဗီတမန်တော်အဖြစ်နဲ့သတ်မှတ်ပြီးတော့စေလွတ်တော်မူလိုက်ပြီဆိုပြီးတော့တရင်ကောင်းပ
ما بونو الله شمتك اچاو يا تكو كو تيم بيات هار الم تر الى الملائ من بني اسرائيل من بعد موسى اذ قالوا لنبي له مبعث لنا ملكا ايت كاني اسا بيو بيرو الله شمتك اچاو يا تكو تيم بيات هار تمر موسى عليه السلام وفات في بي نني جا بي ده نو نو بني اسرائيل لي كا اري اچين كا ي نبي تمن رو سي ما توا بيرو تاون سو ده နော်ကျွန်တော်တို့အတွက်နော်ခေါင်းဆောင်တယောက်လောက်ရှင်ဘီယံတပားလောက်ကျွန်တော်တို့ကိုဥဆောင်ပေးဖို့တတ်မှတ်ပေးပါသွားပြီးတောင်းဆိုရတဲ့အကြောင်းရင်းကဘာလဲဆိုတော့ဘနီအစ်စတိုင်းလေးကိုအင်မတန်မကိုပဲနောက်ထပ်ရန်သူတွေကအင်မတန်အနိုင်ကျင့်နေတယ်ဘနီအစ်စတိုင်းလေးတော်တော်ကိုမှနော်တစ်ဖက်သက်အနိုင်ကျင့်ခံနေရတယ်နော်ဘနီအစ်စတိုင်းတွေထဲမှာဆုံးရှုံးမှုတွေတော်တော်များလာတယ်နော်တနေ့ထက်တနေ့အကြဆုံးမှုတွေအင်မတန်များလာတော့ဒီရန်သူတွေကိုပြန်လည်ပြီးတော့တိုက်ခိုက်ဖို့အတွက်ပြန်လဲချိန်မှုန်းဖို့အတွက်ဥဆောင်ပေးမဲ့သူတယောက်လိုအပ်တယ်အဲ့ဒီအပေါ်မှာဘနီအစ္စရိုက်တွေကနော်ဒီနဗီတမန်တော်စီမှာသွားပြီးတော့ဥဆောင်ပေးမဲ့သူတယောက်လောက်သတ်မှတ်ပေးပါဆိုပြီးတော့သွားတောင်းဆိုရတာဖြစ်တယ်ဒီတော့ဒီညမှာမေးစရာရှိတယ်နဗီတမန်တော်ကြီးကရောဥဆောင်ပေးလို့မရဘူးလားဒီတော့သက်ရှိပညာရှင်တွေကတင်ပြတယ်အဲ့ဒီနဗီတမန်တော်ကြီးကနော်အသက်အရွယ်အားဖြင့်အင်မတန်အိုမင်းနေပြီဒီတော့စင့်မြေပြင်မှာဥဆောင်မှုပေးဖို့ဆိုတာကမဖြစ်နိုင်ဘူးနော်တို့ပေမဲ့ဘီနာကနေအကြံဉာဏ်အားဖြင့်နော်ဟစ်မတ်တွေအားဖြင့်တော့နော်ဥဆောင်ပေးလို့ရတယ်တို့ပေမဲ့စင့်မြေပြင်မှာဥဆောင်ပေးဖို့ကတော့တတ်တတ်တယောက်လိုအပ်တယ်ဒါတော့အဲ့ဒီအတွက်ကြောင့်မလို့ဘနီအစ္စရိုက်တွေကနော်သူတို့အတွက်နော်ဒီစင့်မြေပြင်မှာဥစည်းဥဆောင်ပေးမဲ့သူတယောက်ရှင်ဘီယင်တယောက်သတ်မှတ်ပေးပါဆိုပြီးတော့နဗီတမန်တော်ကြီးစီမှာလာပြီးတော့တောင်းဆိုတာဖြစ်တယ်ဆိုပြီးတော့သက်ရှိပညာရှင်တွေကတင်ပြဒါတော့ဒီအာယတ်မှာဘနီအစ္စရိုက်တွေလာပြီးတောင်းဆိုတဲ့နော်နဗီအဲ့ဒီနဗီကဘာသူလဲကုရ်အန်ကတော့နဗီရဲ့နာမည်မတင်ပြထားဘူးတမန်တော်မူဆာအလိုင်းစလမ်ကနောက်ပိုင်းလိုပဲတင်ပြထားတယ်သူပေမဲ့သက်ရှိပညာရှင်တွေအများစုကအဲ့ဒီနဗီဟာကျွန်တော်အခုဒီနေ့တင်ပြနေတဲ့ဟာဇတ်ရှမ်ဝီလ်တမန်တော်ရှမ်ဝီလ်အလိုင်းစလမ်ဖြစ်တယ်ဆိုပြီးတော့သက်ရှိပညာရှင်အများစုကအဲ့ဒီလိုတင်ပြပြောဆိုကြတယ်လေးစားအတင်မိတ်ဆွေနှောင်းများခင်များအဲ့ဒီလိုနဲ့ဒီနဗီတမန်တော်ကြီးကဘနီအစ္စရိုက်လေးကိုပြောတယ်နော်အတင်တို့ဖြစ်ပါမလားเนาะအကယ်၍အလရှမတ်သခင်ရဲ့ထံတော်ပါကနေအတင်တို့အပေါ်မှာဂျီဟတ်เนาะကိုဟိုစစ်မှတ်တိုက်ခိုက်ဖို့ကိုဖရက်စ်အဖြစ်နဲ့တတ်မှတ်ပေးလိုက်ရင်အတင်တို့တွေအဲ့ဒီအချိန်ကျရင်ပြန်ပြီးတော့เนาะကြောခိုင်းပြီးတော့အတင်တို့ထွက်သွားကြတယ်အတင်တို့ဂျီဟတ်ကိုမစင်နှွဲပဲနဲ့အတင်တို့หนีလိုက်ကြလိမ့်မယ်เนาะအတင်တို့တွေဖြစ်ပါမလားเนาะအဲ့ဒီလိုနဗီတမန်တော်ကြီးကနော်မိတဲ့အခါမှာနော်ဒီဘနီအစ္စရိုက်လေးကပြန်ပြီးတော့အဖြေပေးတယ်ကျွန်တော်တို့တွေအသက်အိုးအိမ်စည်းစိမ်တွေတာမီတွေပါဆွန့်လို့ခွဲခွာပြီးတော့နော်နှင်ထုတ်ခံနေရတဲ့သူတွေဖြစ်နေကြပြီးဒီတော့ကျွန်တော်တို့တွေအလတ်လန်းမှာစစ်မှတ်ပြိုင်ဆိုင်တိုက်ခိုက်မှုမပြုတ်ဖို့ကျွန်တော်တို့မှာဘာအကြောင်းရှိမလဲပြုတ်ကူပြုတ်ရမယ်လေအဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့တွေအစင်သစ်ပဲကျွန်တော်တို့ကိုကောင်းဆောင်တာသတ်မှတ်ပေးပါနော်ဒီဘနီအစ္စရိုက်တွေကနဗီတမန်တော်ကြီးစီမှာတောင်းဆိုတယ်အလရှမတ်သခင်ဒီအာယတ်မှာအမိတ်ရှိတယ်တကယ်တကယ်တမ်းအလရှမတ်သခင်နော်ခေါင်းဆောင်တတ်မှတ်ပေးလိုက်တယ်အဲဒီတိုင်းပဲအလရှမတ်သခင်ဂျီဟတ်ကိုဖရက်စ်အဖြစ်နဲ့တတ်မှတ်လိုက်တဲ့အခါကျတော့ဘနီအစ္စရိုက်လေးထဲမှာလူနည်းစုကလွဲပြီးတော့လူအများစုကအဲ့ဒီနော်ဂျီဟတ်ကိုသူတို့တွေမျက်နှာလွဲကြောက်ခိုင်းပြီးတော့ထွက်သွားကြတယ်ဆိုပြီးတော့ဒီအဲမှာအလရှင်ဆက်ပြီးတော့အမိတ်ရှိထားတယ်အဲ့ဒီလိုနဲ့အခုဘနီအစ္စရိုက်လေးကအခုတောင်းဆိုလာတဲ့အခါကျတော့နော်အလရှမတ်သခင်နော်ဟာဒရှမ်ဝီလ်အလိုင်းစလမ်ဒီတမန်တော်ကြီးကိုအလရှမတ်သခင်ဘသူဘေဝါကိုကောင်းဆောင်အဖြစ်နဲ့ခံဘူးဆိုပြီးတော့တခါတည်းအတိပေးလိုက်တယ်။နော်ဒီတော့ကောင်းဆောင်အဖြစ်နဲ့ခံခြင်းခံရတဲ့သူကဘသူလဲဆိုတော့တော်လုတ်ဘင်ကက်စ်လို့ခေါ်တယ်။နော်သူက
နော်တမန်တော်ယူဆုဖ်အလိုင်စလမ်ကညီကျွန်တော်တို့တွေကြားဘူးကြလိမ့်မယ်ဘီနီယာမင်းတမန်တော်ယာကုဘ်အလိုင်စလမ်ကတားတော်တွေကတယောက်ပေါ့တမန်တော်ယူဆုဖ်အလိုင်စလမ်နဲ့အင်တာမောက်ကိုပဲအနီနီးတဲ့တမီတမ်ဖိုင်အီတဲ့ကညီကိုအရင်ဖြစ်တဲ့နော်ဘီနီယာမင်းအဲ့ဒီဘီနီယာမင်းကခန္ဓာနဲ့ကဖြစ်တဲ့တော်လူးကဒီတော့အဲ့ဒီတော်လူးကိုအလရှမတ်သခင်ကခေါင်းဆောင်အဖြစ်နဲ့နော်ဒီတမန်တော်ကြီးကနေတဆင့်တမတ်ခိုင်းလိုက်တယ်။နော်ခေါင်းဆောင်အဖြစ်နဲ့တမတ်ပုံနဲ့ပတ်သက်ပြီးသဖြည်းချမ်းနေမှာဒီလိုလဲပဲလာရှိတယ်။နော်အလရှမတ်သခင်ကတမန်တော်ရှမွေးလ်အလိုင်စလမ်ကိုဒီလိုတောင်းဝန်ပေးလိုက်တယ်။အသင်ဘနီအစ္စရာအီလကိုဆုလိုက်။နော်အသင်ရဲ့လက်ထဲမှာနော်အင်တာမွှေးတဲ့အရည်တွေကိုထည့်ထားတဲ့မှန်ပလင်းလေးကိုကင်ထား။နော်ပြီးတဲ့အခါမှာတောင်ဝေးကိုကင်ထား။တောင်ဝေးတစ်ခုကိုကင်ထား။နော်ဒီလူတွေထဲမှာဒီလိုလူတစ်ယောက်ပါလိမ့်မယ်။အဲ့ဒီလူအသင်တို့ရဲ့အုပ်စုတွေကိုရောက်လာပြီဆိုရင်အဲ့ဒီပလင်းထဲမှာရှိတဲ့အရည်တွေဟာစူပွက်လာလိမ့်မယ်။နော်အဲ့ဒီအခါအဲ့ဒီလူကိုအသင်တိုင်းကြည့်သူ့ရဲ့အရက်ကအသင်ရဲ့တောင်ဝေးနဲ့တညီတဲ့ဖြစ်လိမ့်မယ်။နော်အဲ့ဒီလူနဲ့ဘနီစတိုင်လေးအားလုံးစုနေတဲ့အချိန်မှာနော်တမန်တော်ရှမ်ဝီလ်အလိုင်စလမ်ကအလရှမတ်သခင်မှားထားတဲ့အတိုင်းပဲနော်လူတွေရောက်လာတယ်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 နေတဲ့အချိန်လူတစ်ယောက်ရောက်လာတဲ့အခါမှာအဲ့ဒီပလင်းတွေကရေကစူပွက်လာတယ်ချက်ချင်းပဲအဲ့ဒီလူကိုခေါ်ပြီးအရက်တိုင်းလိုက်တော့အရက်ကလည်းပဲတောင်းဝေးနဲ့တညီတဲ့ပဲ။နော်သူ့ရဲ့နာမည်တာလုတ်အခုနကျွန်တော်ပြောတဲ့တာလုတ်ဘီနီယာမင်းအလိုင်စလမ်ရဲ့မျိုးဆက်ထဲကဒီတော့အဲ့ဒီတာလုတ်ကိုတမန်တော်ရှမွေးလ်အလိုင်စလမ်ကခေါင်းဆောင်အဖြစ်နဲ့ကြီးညာလိုက်တယ်။ဒီတော့တာလုတ်ကသူကနော်အင်တမကိုပဲညံ့အမျိုးမြင်ရှိတဲ့သူအရေးချင်းရှိတဲ့သူဖြစ်တယ်။အင်ဘလာအင်တန်တောင်းတင်းနဲ့တိုက်ရိုက်ခတ်ရင်းမှလည်းအင်တမကိုပဲချွေဝါတဲ့သူတယောက်ဖြစ်တယ်။အဲ့နောက်တစ်ဖက်မှာတော့တာလုတ်ကသူကနော်အင်မတန်ဆင်းရဲတဲ့သူဖြစ်တယ်ဆင်းရဲသားတယောက်ဖြစ်တယ်နောက်တစ်ခုကတာလုတ်ကမျိုးရိုးကတခြားဘနီအစ္စရာအီလရဲ့မျိုးရိုးထက်ဆိုင်နေတယ်ဒီတော့နော်တာလုတ်ကိုခေါင်းဆောင်အဖြစ်နဲ့ကြီးညာလိုက်တဲ့အခါကျတော့ဘနီအစ္စရာအီလတချို့ကစောရကတက်နော်ဒီတော့ဘနီအစ္စရာအီလထဲမှာအမြဲတမ်းခေါင်းဆောင်ဆိုရင်သူကမျိုးဆက်တစ်ခုရှိတယ်ယဟူဒာဘင်ယာကုဘ်တမန်တော်ယာကုဘ်အလိုင်စလမ်ရဲ့တားရီထဲမှာယဟူဒာဆိုပြီးတယောက်ပါတယ်။နော်အဲ့ဒီယဟူဒာရဲ့မျိုးဆက်ထဲကပဲအမြဲကောင်းဆောင်ဖြစ်လာတာ။ဘီနီယာမင်းကမျိုးဆက်ထဲကကောင်းဆောင်မဖြစ်ဘူး။နော်ဒီတော့ယဟူဒာရဲ့မျိုးဆက်ကိုသူတို့ကအမြင့်လို့ယူဆတယ်။ဒီတော့အခုရွေးလိုက်တဲ့ကောင်းဆောင်ကယဟူဒာရဲ့မျိုးဆက်ထဲကမဟုတ်ဘဲနဲ့ဒီဘီနီယာမင်းကမျိုးဆက်ကဖြစ်နေတဲ့အပေါ်မှာဘနီအစ္စရာအီလကတော်တော်မကြည်မချမ်းဖြစ်ကြတယ်။လေးစားအတဲမိတ်ဆင်းကြီးနောက်များခင်များအချက်ကျွန်တော်အခုနပြောနေရင်လည်းအကြောင်းအရာကြံသွားတယ်ဒီတော့ကျမ်းမြတ်ကုရ်အန်မှာအလ္လာဟ်ရှိမတ်သခင်အမိန့်ရှိထားတဲ့အတိုင်းပဲဘနီအစ္စရာအီလကတကယ်တကယ်တမ်းဂျီဟတ်ကိုဖာရက်စ်လို့သတ်မှတ်လိုက်တော့ပထမတော့သူတို့ပဲနော်သူတို့ပဲပြန်ပြီးတော့တိုက်ခိုက်မယ်ပြန်ပြီးတော့ခြေမုံမယ်ပြောနေတဲ့သူတွေကအများစုကကြောခိုင်းပြီးတော့ထွက်သွားကြနော်အလ္လာဟ်ရှိမတ်သခင်ဂျီဟတ်ကိုဖာရက်စ်အဖြစ်နဲ့သတ်မှတ်လိုက်တဲ့အခါမှာဘနီအစ္စရာအီလစုစုပေါင်းအရေးအတွက်ကတိမ့်နဲ့ချီပြီးရှိတယ်အဲ့ဒီသိင်းနဲ့ချီတဲ့ဘနီအစ္စရာအီလတွေမှာနော်အရေးအတွက်အားဖြင့်8000လောက်ပဲဂျီဟတ်ကိုပါဝင်ဖို့အတွက်သူတို့တွေအစင်သေးအဖြစ်ရှိခဲ့ကြတယ်။ချက်နေသူတွေအားလုံးကမတိကြည်ကြုံပြုတ်ပြီးတော့နောက်ဆုတ်သွားကြတယ်။နော်အခုအဲ့ဒီ8000ကိုဥဆောင်ဖို့အတွက်နော်ခေါင်းဆောင်ကိုတမန်တော်ရှမ်ဝီလ်အလိုင်စလမ်ကတာလုတ်ကိုရွေးချယ်လိုက်တယ်။နော်အဲ့ဒီလိုနဲ့အခုတာလုတ်ကိုရွေးချယ်လိုက်တဲ့အခါမှာလေဒီ8000ထဲမှာထပ်ပြီးမကျေနပ်တန်တွေထွက်လာတယ်။နော်လက်မခံနိုင်ဘူးဆိုတဲ့အတန်တွေထပ်ပြီးတော့ဖြစ်လာကြတယ်။အဲ့ဒီလိုစောရကတွေတက်တဲ့အချိန်တမန်တော်ရှမ်ဝီလ်အလိုင်စလမ်ကအားလုံးကိုပြောတယ်။နော်အသင်တို့ဒီတာလုတ်ကိုဘယင်းအဖြစ်နဲ့လက်ခံလိုက်။နော်တာလုတ်ကိုဘယင်းအဖြစ်နဲ့လက်ခံလိုက်မယ်။သူ့ကိုကောင်းဆောင်အဖြစ်နဲ့လက်ခံလိုက်မယ်ဆိုရင်အသင်တို့တွေတိတ်လူချင်းကြတဲ့နော်တာဘူတေစကီနာ။နော်ဒီတိတ္တာနော်တာဘူတေစကီနာဆိုတာတိတ္တာတစ်ခုပေါ့နော်။နော်ဒါနဲ့ပတ်သက်ပြီးကျမ်းမြတ်ကုရ်အန်မှာအလ္လာဟ်ရှင်အမိန့်ရှိထားတဲ့အင်ယာအတီယကုမတာဘူတူဖီဟီစကီနာတုမီရဝဘီကုမ်ဝဘကီယတုမင်မာတရကာအာလူမူဆာဝအာလူဟာရွန်ဒီတော့ဒီတာလုတ်ကအသင်တို့တွေလူချင်းနဲ့ဒီတာဘူတေစကီနာနော်အဲ့ဒီတာဘူတေတာကိုယူလာလိုက်မယ်ပြန်ပြီးတော့နော်အဲ့ဒီတာဘူထဲမှာအဲ့ဒီတေတာထဲမှာစိတ်နှလုံးအေးချမ်းဖွယ်အရာတွေပါတယ်နော်အတင်တို့ရဲ့ဖန်ဆင်းရှင်ဘက်ကနေစိတ်နှလုံးအီချမ်းဖွဲ့ပစ္စည်းတွေပါတယ်ဒီတိုင်းပဲတမန်တော်မူဆာအလိုင်စလမ်တမန်တော်ဟာရုမ်အလိုင်စလမ်တို့ရဲ့မျိုးဆက်တွေရဲ့အကျွင်းကျန်ပစ္စည်းတွေဒီထဲမှာပါတယ်နော်အဲ့ဒီတစ်တာပေါ့နော်အဲ့ဒီတစ်တာကိုဘနီအစ္စရာအီလကမူလပိုင်ရှင်ငကူကလေးကသူတို့ပိုင်တာသူပေမဲ့အဲ့ဒီတစ်တာကိုဒီအီမာလီကမျိုးနယ်စုတွေကလူသွားလိုက်တယ်တော့ဘနီအစ္စရာအီလကအဲ့ဒါကိုတိတ်လို့ခြင်းတယ်။နော်ဒီတစ်တာရထားတဲ့သူဟာအမြဲတမ်းအလဘက်ကအကူအညီတွေရှိတယ်ဆိုပြီးတော့သူတို့တွေခံယူကြ
ဒီတော့ဘနီစတိုင်လေးကအဲ့ဒါကိုတိတ်လိုချင်တယ်ဒီတစ်တာပြန်ပြီးတော့ရကျင်တယ်။နောက်ဒီတော့တမန်တော်ရှမ်မွေးလ်အလိုင်စလမ်ကပြောတယ်အဲ့ဒီတစ်တာပြန်ပြီးတော့ဒီတွာလူ့ကယူလာပေးလိုက်မယ်။ဒီတော့အဲ့ဒီတစ်တာဘလို့တစ်တာလဲ။တာဘူးတေစကီနာလို့ခေါ်တယ်။နောက်ဒီတစ်တာဘလို့တစ်တာလဲ။ဒါနဲ့ပတ်သက်ပြီးတပ်စစ်ကြမ်းနေမှာဒီတစ်တာနဲ့ပတ်သက်ပြီးအသေးစိတ်ရှင်းပြထားတာလေးတွေရှိတယ်။အဲ့ဒါကိုကျွန်တော်အခုတင်ပြသွားပါမယ်။ဒီတော့အဲ့ဒီတာဘူးတေစကီနာအဲ့ဒီထဲမှာဘာပါလဲ။ဒါနဲ့ပတ်သက်ပြီးအဆိုတစ်ခုမှာဘလို့တင်ပြထားသက်စီဒီအိဗနီကက်စီဒီကြံမှာစူစူပေါင်းအဆို၄ခုတင်ပြထားတယ်။အဆိုတစ်ခုမှာကြတော့ဒီမှာလင်ပန်းတစ်ခုပါတယ်တဲ့။နော်အဲ့ဒီလင်ပန်းကရွှေနဲ့လုပ်ထားတဲ့လင်ပန်း။နော်အလရှမတ်တခင်ကနဗီတမန်တော်တိုင်းရဲ့ရင်ဘတ်ကိုနော်စီးတဲ့အခါမှာအဲ့ဒီလင်ပန်းကိုအလရှမတ်တခင်နော်ဂျေဗရိုက်ကောင်းကင်တမန်တော်ကိုပြီးပြီးအသုံးပြုစေတယ်။အဲ့ဒီလင်ပန်းကတာဘူးတေစကီနာထဲမှာရှိတယ်။နော်နောက်အဆိုတစ်ခုမှာဒီထဲမှာအင်တမကိုပဲပြင်းထန်တဲ့လီတမျိုးကိုအလရှမတ်တခင်ထည့်ထားတယ်။နောက်အဆိုတစ်ခုမှာနော်အဲ့ဒီထဲမှာကြောင်တကဲ့သို့တရဝါတကောင်ရှိနေတယ်။နော်စစ်မှတ်တိုက်ခိုက်မှုတွေဖြစ်တဲ့အခါစစ်ပွဲကိုယူသွားရင်နော်အဲ့ဒီတရဝါကအတန်းနော်ထွက်လာပြီဆိုရင်ဒါနော်ဘနီအစိုင်လေးကိုဒါတိဘနီအစိုင်လေးသဘောပေါက်သွားပြီးအလရဲ့အကူအညီတွေအောင်မြင်မှုတွေရောက်လာနေပြီ။ဒီတော့အဲ့ဒီလိုတရဝါတကောင်ဒီတစ်တာထဲမှာရှိနေတယ်။နောက်အဆိုတစ်ခုမှာဒီလိုတင်ပြထားတယ်။အဲ့ဒီထဲမှာတစ်သားအပိုင်းစားတစ်ခုရှိတယ်။နောက်တစ်ခုကဘနီအစတိုင်လေးကိုအလရှမတ်သခင်ဖေရောင်စီကနေလွတ်မြောက်ခါစားမှာကွင်းပြင်ကြီးထဲမှာပိတ်လောင်မိတဲ့အချိန်ကျွေးခဲ့တဲ့ဂျန်နတ်ကအစာတောက်တချို့အဲ့ဒီမှာရှိနေတယ်ဆိုပြီးတော့တင်ပြကြတယ်။ဒီတော့အဲ့ဒီဒီတာဘူးတေစကီနာအဲ့ဒီတစ်တာကိုနော်ဒီအီမာလီကဆိုတဲ့မျိုးနယ်စုတွေကနော်ဘနီစတိုင်ဒီစီကနေလူပြီးတော့တင်းသွားလိုက်တာအနှစ်20သူတို့တင်းထားနော်တင်းတင်းပြီးချင်းမှာသူတို့ဘာလုပ်လဲဆိုတော့အဲ့ဒီတစ်တာကိုသူတို့ရဲ့ရုပ်ထုကြီးတစ်ခုရဲ့အောက်မှာသူတို့ထားတယ်ဒါမဲ့သူတို့ညလိုအဲ့လိုထားသွားတယ်မနက်လာကြည့်ရင်တစ်တာရုပ်ထုအပေါ်ရောက်နောက်တည့်ရက်သူတို့ပြန်ရွှေ့ပြီးတစ်တာကိုအောက်မှာထားသွားတယ်မနက်လာကြည့်လိုက်ရင်တစ်တာကရုပ်ထုရဲ့အပေါ်ရောက်အဲ့ဒီလိုခဏခဏနေတိုင်းဖြစ်နေတဲ့အခါကျတော့နော်ဒီအီမာလီကမျိုးနယ်စုတွေကလည်းတော်တော်လေးစိုးရိမ်သွားတယ်လန့်သွားတယ်နော်ဒီတစ်တာကိုငါတို့လက်ထဲမှာငါတို့ထားလို့မဖြစ်ဘူးအဲ့ဒီလိုနဲ့ဒီတစ်တာကိုသူတို့ကတော်တော်ဝီးတဲ့တောရွာတရွာကိုပို့လိုက်အဲ့ဒီလိုနဲ့ဒီတစ်တာဘေးရွာကိုရောက်သွားလဲအဲ့ဒီရွာတရွာလုံးကက်ယောဂါတွေဖြစ်ပြီးရွာလိုက်ပျက်စီးသွားတယ်အဲ့ဒီလိုမျိုးနဲ့ရွာတရွာမှာဖြစ်တော့နောက်တရွာကိုပြန်ဖို့နောက်တရွာလဲအဲ့လိုပဲကက်ယောဂါတွေနဲ့ရွာလိုက်ပျက်စီးသွားတယ်ရွာလူတွေအကုန်တိတ်ဆုံးကုန်ကြအဲ့ဒီလိုနဲ့ရွာပေါင်း၅ရွာလုံးဇက်တိုက်အဲ့ဒီလိုဖြစ်လာတဲ့အခါကျတော့ဘေးရွာမှဒီတစ်တာကိုလက်မခံခြင်းတော့အဲ့ဒီအခါရွာသူရွာသားတွေကဘာလုပ်လဲဆိုတော့နော်ဒီတစ်တာကိုနော်ဒီနွားလေးတစည်းပေါ်ကိုတင်ပြီးတော့အဲ့နွားလေးနွားတွေကိုအဲ့လိုမောင်းလှုပ်လိုက်ကြတယ်သွားကြည့်နေပတ်သွားတော့ဆိုပြီးတော့နော်အဲ့ဒီလိုနဲ့ဒီတစ်တာကနွားလေးတစည်းပေါ်မှာပါလာပြီးတော့ဒီနွားတွေသွားတဲ့ဘက်အနောက်ကိုဒီတစ်တာလည်းအဲ့ဒီလိုနဲ့ပါသွားတယ်အခုနအာယတ်တော်မှာတမန်တော်ရှမ်ဝီလ်အလိုင်အစ္စလမ်ကဘနီအစ္စရိုင်လေးကိုပြောတယ်။နော်တာလုတ်ကိုအလရှမတ်သခင်ဘရင်အဖြစ်နဲ့သတ်မှတ်လိုက်တယ်။တာလုတ်ဘရင်ဖြစ်တဲ့အခါမှာလက္ခဏာတွေဒါတွေရှိမယ်။ဒီတစ်တာပြန်ပြီးတော့ရ။ရတဲ့အခါမှာလည်းဘလို့ပုံစံရမလဲ။ဖရစ်စတာတွေကဒီတစ်တာကိုပြန်ပြီးတော့ယူလာပေးမယ်။တဟမီလူဟုလ်မလာအီကာဆိုပြီးတော့ကျမ်းမြတ်ကုရ်အန်မှာသုံးထုံထား။ဒီတော့နော်ဒီဟိုဝါကီယာတွေကိုဒါဟိုဒီဝါကီယာတွေကိုတပ်စစ်ကျမ်းတွေမှာဒီလိုတင်ပြတယ်။နော်ဒီနွားလေးကဒီတာဘူးတေစကီနာကိုယူပြီးတော့တွာလူကဲနော်အုတ်ချုပ်နေတဲ့ဒီသားရဲ့တကပေါက်ထဲကိုအလိုလိုနေဝင်လာတာနော်အမန်တကယ်တော့ဒီနွားလေးကသူ့အတူဝင်လာတာတော့မဟုတ်နော်ဖရစ်စတာတွေကဒီနွားလေးကိုအဲ့ဒီဘက်ကိုသွားစီလိုက်တာဖရစ်စတာတွေကဒီနွားလေးကိုတွာလူကဲဒီသားဘက်ကိုသွားစီလိုက်တယ်တဲ့အဲ့ဒီလိုနဲ့တွာလူအုတ်ချုပ်နေတဲ့ဒီသားတွေကိုအဲ့ဒီတစ်တာကနော်ဒီတိုင်းကိုအခုလိုရောက်လာတဲ့အခါကျတော့ဘနီအစ္စရိုင်လေးလည်းတော်တော်ကိုမှဝမ်းမြောက်ဝမ်းသာပြန်ပြီးတော့ဖြစ်ကြဒီတော့တဆစ်ချန်နေမှာတင်ပြတယ်အဲ့ဒီတစ်တာကတဲ့အခုတွာလူကပြန်ပြီးယူနိုင်ခဲ့တယ်အဲ့ဒီတစ်တာကိုအဲ့ဒီနောက်ပိုင်းမှာတောက်လျှောက်ဘနီစတိုင်လေးရဲ့လက်ထဲမှာပဲဒီတစ်တာရှိနေတာဘေးအချိန်ထိလဲဆိုရင်တမန်တော်ဆူလိုင်မန်အလိုင်စလမ်ရဲ့ခေတ်ကာလအထိတမန်တော်ဆူလိုင်မန်အလိုင်စလမ်ရဲ့ခေတ်ကာလအထိဒီတစ်တာကဘနီစတိုင်လေးရဲ့လက်ထဲမှာတမန်တော်ဆူလိုင်မန်အလိုင်စလမ်ရဲ့လက်ထဲမှာတော့တမန်တော်ဆူလိုင်မန်အလိုင်စလမ်ကနော်ဘိုင်တုလ်မက်ဒစ်ကျောင်းကြီးကိုတိဆောက်တဲ့အခါမှာဒီတစ်တာကိုဟိုမြေကြီးထဲမှာတခါတည်းထည့်သွင်းပြီးတော့
မြုပ်ခဲလိုက်တယ်ဆိုပြီးတော့တော့ကျန်းနေမှာတင်ပြကြတယ်။တော့အဲ့ဒီမြုပ်ပြီးတဲ့နောက်ပိုင်းမှာတော့ဒီတစ်တာဘဲရောက်သွားလဲအဲ့ဒီမြကြီးထဲမှာပဲရှိလာတူတယောက်ကမင်းထပ်ပြီးတော့ထုတ်သွားလာဒါတော့ဘယ်သူမှအတိအကျမသိကြဘူး။သို့ပေမဲ့ဟာဒီစ်တော်တပုတ်အရာတလောက်တော့သိရတယ်။တော့တမန်တော်ဆူလိုင်မန်အလိုက်စလမ်မြေမြုပ်ခဲတဲ့တော့ဒီတစ်တာကိုတော့ဒီတစ်တာကိုဘယ်သူကလာပြီးရှာဖွေမလဲဆိုတော့တော့အီမမ်မေဟဒီကကီယာမတ်နီးလာတဲ့အခါမှာအီမမ်မေဒီကပြန်ပြီးတော့ရှာဖွေမယ်။အီမမ်မေဒီရှာဖွေတဲ့အခါမှာဒီတစ်တာကိုအီမမ်မေဒီပြန်ပြီးတော့ရရှိသွားမယ်ဆိုပြီးတော့တော့ဒီလောက်တော့ဟာဒီစ်တော်တွေကနေသိရတယ်အခုလိုနဲ့တွာလူကနော်ဒီစစ်တပ်ကိုဥဆောင်တဲ့မနီအစ္စရိုင်စစ်တပ်လူပေါင်း 8,000 ဝန်းကျင်လောက်ပါတယ်အဲ့ဒီစစ်တပ်ကိုဥဆောင်ပြီးတော့အခုနော်ဒီရန်သူတွေကိုတိုက်ခိုက်ဖို့ဆိုပြီးထွက်လာတယ်ထွက်လာတဲ့အချိန်မှာနော်အလဘတ်ကနေပြီးတော့ဆန်တပ်မှုတစ်ခုရောက်လာတယ်နော်ချောင်းတစ်ချောင်းကိုဖြတ်ကော်ဒီတော့တော်တော်လေးပဲမနီအစ္စရိုင်တွေကတော်တော်ခရီးလေးပန်းနေပြီးရေးလေးတော်တော်ဆာနေပြီနော်အဲ့ဒီအခါနော်တွာလူကဒီလိုချင်ညာတယ်နော်အခုဒီချောင်းကိုဖြတ်ပြီးဆိုရင်နော်အခုချောင်းမှာရည်တွေရှိတယ်ဒီတော့ချောင်းကိုဖြတ်နေတဲ့အချိန်ဘသူမှနော်ရည်ကိုလက်တစ်ဆုပ်ထပ်ပူပြီးမတောက်ရအောင်လက်တစ်ခုပ်ထပ်ပူပြီးမတောက်ရအောင်နော်ဘသူကရည်ကိုလက်တစ်ခုပ်ထပ်ပူပြီးတော့တောက်လိုက်လေနော်အဲ့ဒီလူဟာနော်ဒီကိန်းမှာပဲနေခဲ့ရမရှိဆက်ခရင်ကနေမလိုက်ကြအောင်နော်လက်တစ်ခုပ်ထပ်ပူပြီးဘသူမှမတောက်ရအောင်ဒီတော့တတ်တော်ရည်စာနေတဲ့အချိန်လက်တစ်ခုပ်စာလို့ရည်ကဘလူးမှမဝနိုင်ဘူးသူပေမဲ့တအလရှမတ်တခင်ရဆန်းသက်မှုပဲဒီတော့နော်တတော်များများဘနီစတိုင်လေးဟာရေအဝါတောင်းပြီးသွားကြတယ်နော်တော်လူကဲအမိကိုနာခံပြီးတော့လက်တစ်ခုပ်စာပဲရေတောက်လိုက်တဲ့သူစုစုပေါင်း313ယောက်ပဲကျန်တယ်313ယောက်ဒီတော့ 8,000 ဝန်းကျင်မှာ313ယောက်ကလွေပြီးတော့ကျန်တာတွေအားလုံးကရေအဝါတောင်းပြီးသွားတဲ့အတွက်သူတို့တွေအားလုံးအဲ့ဒီမှာပဲကျန်ရစ်ခဲ့တယ်ရှေ့ဆက်ပြီးတော့လိုက်လို့မရတော့ဘူးဒီတော့အဲ့ဒီချောင်းအဲ့ဒီမြစ်ကဘယ်နေရာမှာလဲဆိုတော့သက်ရှိပညာရှင်တွေကတင်ပြတယ်အဲ့ဒါကတဲ့ဂျော်ဒန်မြစ်ဖြစ်တယ်ဂျော်ဒန်မြစ်နော်ဒီတရရဲ့အော်ရဒွန်လို့ခေါ်တယ်။နော်အဲ့ဒီမြစ်ကိုဖြတ်နေတဲ့အချိန်အလဘကန်နေဒီဆန်းသက်မှုကိုဘနီစတိုင်ဒီကိုနော်ပြုတ်လုခဲ့တယ်။ဒီတော့အဲ့ဒီအုပ်စုထဲမှာနော်တမန်တော်ရှမ်ဝီလ်အလိုက်စလမ်လည်းပါတယ်။ဒါတော့ဒီအမိတ်ကတမန်တော်ရှမ်ဝီလ်အလိုက်စလမ်စီကနေတဆင်လာတာတမန်တော်ရှမ်ဝီလ်အလိုက်စလမ်ကတာလုတ်ကိုပြောတယ်တာလုတ်ကစစ်တပ်ကိုကျင်ညာတယ်။ဒီတော့တေးကြတဲ့တမန်တော်ရှမ်ဝီလ်အလိုက်စလမ်ကိုဒီအမိတ်အလရှမတ်တခင်ပဲပြီးတာပါကြောက်လဲနဗီတမန်တော်တွေဟာအလအမိတ်ကိုအတိုင်းပဲအရာတိုင်းကိုဆောင်ရွက်တဲ့သူတွေဖြစ်တယ်ဒီတော့ဒါနဲ့ပတ်သက်ပြီးဘူခါရီကျမ်းရဲ့ rewards လည်းတခုရှိတယ်ဟာဇတ်ဘရာဘင်အာဇီဘရာဒီအလ္လာဟူတာလာအနုတခင်ဆင့်ပြန်တဲ့တမန်တော်ဆလလာဟူအလိုင်စလမ်ရဲ့ဆွာဟာဘာရီနော်ဘဒရ်စစ်ပွဲမှာတမန်တော်ဆလောဆမ်နဲ့အတူဆင်နွှဲခဲ့အဲ့ဒီဆွာဟာဘာရီရဲ့အရေးတွားဟာအင်တာနက်နဲ့ပဲနော်အဲ့ဒီအရေးတွားဟာတဲ့တာလူနဲ့အတူနော်ဟိုစစ်မှတ်တိုက်ခိုက်ဖို့ဂျီဟတ်အတွက်သွားခဲ့တဲ့အရေးအတွက်နဲ့တူတူပဲတဲ့အဲ့ဒီအချိန်တုန်းကလည်းတာလူနဲ့အတူဒီချောင်းကိုဖြတ်ပြီးရှေ့ဆက်သွားခဲ့တဲ့အရေးအတွက်ဟာအရေးအတွက်300နဲ့နည်းနည်းလေးပဲကျော်တယ်ဆိုပြီးတော့ဒီရီဝက်မှာတင်ပြထားတယ်ဆိုတော့ကနော်ဘဒရ်စစ်ပွဲမှာနော်တမန်တော်ဆလောဆမ်နဲ့အတူပါဝင်ခဲ့တဲ့စစ်တပ်အရေးအတွက်နဲ့ဒီမှာတာလူနဲ့အတူပါဝင်ခဲ့တဲ့စစ်တပ်အရေးအတွက်နဲ့တူတူပဲတနည်းအားဖြင့်တာ313ယောက်ဖြစ်တယ်ဆိုတော့ကိုသိရတယ်အခုရန်သူရဲ့စစ်ထိတ်တိုက်တွေ့ပြီးစစ်မြေပြင်မှာထိတ်တိုက်တွေ့တဲ့အခါကျတော့ရန်သူအင်အားကတော်တော်များတယ်။ရန်သူတွေဘက်ကဥဆောင်ပြီးလာတဲ့သူကဂျာလူဆိုတဲ့သူဖြစ်တယ်။နော်ဒါကြောင့်ကုရ်အန်မှာအဲ့ဒီတာလူဆိုတဲ့နာမည်လေးပါတယ်ဂျာလူဆိုတဲ့နာမည်လေးပါတယ်။ဒီတော့ရန်သူတွေဘက်ကဥဆောင်ပြီးလာတာကဂျာလူ။နော်အင်အားကလည်းတော်တော်များတော့နော်ရုတ်တရက်မှာတော့ဘနီအစ္စရိုင်လေးကြည့်ပြီးတော်တော်အံ့ဩသွားတယ်။ငါတို့နည်းနည်းလေးနဲ့နော်ဒီလောက်များတဲ့အင်အားကြီးကိုနိုင်ပါမလား။သို့ပေမဲ့အခုနော်တာလုတ်နဲ့အတူပါလာတဲ့ဘနီအစ္စရိုင်လေးကတကက်ပကအီမန်ရှင်နေလုံးဝအီမန်ပြည့်ဝတဲ့သူတွေနောက်ဆုံးသူတို့ဆုံးဖြတ်တယ်ငါတို့အလောက်ကိုအားကိုးမယ်အလောက်အကူကြီးကိုမျှော်ကိုးပြီးတော့ဘလောက်ပဲကြီးမားတဲ့အုပ်စုဖြစ်နေပါစေငါတို့ဒီဒီယန်သူတွေကိုညှင်းဆိုင်မယ်ဆိုပြီးတော့သူတို့အဲ့ဒီလိုဆုံးဖြတ်လိုက်တယ်နော်အဲ့ဒီလိုနဲ့အခုတာလုတ်ကစစ်တပ်နဲ့ဂျာလုတ်ကစစ်တပ်အုံးနှစ်ဖက်နော်ထိတ်တိုက်ညှင်းဆိုင်တယ်ဒီတော့တာလုတ်ကစစ်တပ်ဘနီအစ္စရိုင်တွေထဲမှာနော်ဘယ်သူလဲပဲပါလာလဲဆိုရင်နော်အီဆာဘင်အီဆာဒုမုတ်သူနာမည်နှမျိုးလာထားတဲ့တပ်စစ်ကြမ်းတွေမှာအီဆာလို့လဲလာတယ်နော်မဟုတ်ဆိုရင်ယစီလို့လဲလာတယ်နော်အဲ့ဒီယစီဘင်အိုဝိုင်ဘစ်ဆိုတဲ့ပုဂ္ဂိုလ်လည်းပဲပါနော်သူစီမှာစုစုပေါင်းသား6ယောက်ရှိတယ်နော်ဒါဘနီအစ္စရိုင်တွေရဲ့ဘတ်တာလုတ်ကစစ်တပ်ထဲမှာသူစီမှာစုစုပေါင်းသား6ယောက်ရှိတယ်သား6ယောက်ထဲမှာနော်အငယ်ဆုံးသားရဲ့နာမည်ကဒါဝုဒ်လို့ခေါ်တယ်
ငယ်ဆုံးသားကတော့တော်တော်ငယ်သေးတယ်ငယ်သေးတဲ့အပေါ်မှာသူ့ကိုယ်တော့မခေါ်လာဘူးသား9ယောက်နဲ့အတူသူကလည်းပဲဒီစစ်ပွဲမှာပါဝင်ခဲ့တယ်เนาะအဲ့ဒီလိုနဲ့အငယ်ဆုံးသားကဒါဝုဒ်ကတော့သူကစစ်တိုက်ခိုက်ဖို့တော့မဟုတ်ဒါပေမဲ့ပစ္စည်းတွေကိုပို့ပေးဖို့ဆိုပြီးသူကအနောက်ကနေလိုက်လာလိုက်လာတဲ့အခါမှာတမန်တော်ရှမ်ဝီလ်အလိုင်စလမ်ကနော်အလဘကနေအတိပေးတယ်တမန်တော်ရှမ်ဝီလ်အလိုင်စလမ်ကိုအဲ့ဒီဒါဝုဒ်ကိုပါစစ်ပွဲထဲမှာပါဝင်ဆင်နွှဲခိုင်းအဲ့ဒီလိုနဲ့တမန်တော်ရှမ်ဝီလ်အလိုင်စလမ်ကဖခင်ဖြစ်တဲ့ယစီဘင်အိုဝိုင်ဘစ်ကိုပြောတယ်အသင်းရဲ့သားနော်သားအလုံးပေါ့ဒါဝုဒ်ပါအပါသားအလုံးကိုစစ်ပွဲထဲမှာပါဝင်စေခြင်းနဲ့အဲ့ဒီအခါဒါဝုဒ်ကိုခေါ်ပြီးမေးတယ်အသက်ကတော့ငယ်သေးတယ်နော်မိတဲ့အခါကျတော့ဒါဝုဒ်ကလည်းပဲနော်တက်တက်ချွတ်ချွတ်ပဲကျွန်တော်လည်းပါဝင်ပေးမယ်ဆိုပြီးတော့နော်လက်ခံလိုက်တယ်နော်အဲ့ဒီဒါဝုဒ်ကတခြားသူမဟုတ်ဘူးဒီနေ့တမန်တော်ဒါဝုဒ်အလိုင်စလမ်ဆိုပြီးဖြစ်လာမယ်နော်ခလီငယ်ဖြစ်တယ်ဒီတော့ဒီတမန်တော်ဒါဝုဒ်အလိုင်စလမ်အခုလူငယ်လေးပဲရှိသေးတယ်နော်အင်တမတ်ကိုပဲညံ့အမျိုးမြင်ရှိတယ်အင်တမတ်ကိုပဲအလရှင်မဲ့တကင်အသိပညာတွေချင့်မြထားအခုစစ်ပွဲမှာပါဝင်လာပြီနော်ပါဝင်တဲ့အခါနော်တခြားသူတွေကလှန်နေဓာတ်တွေနဲ့တိုက်ခိုက်တယ်တမန်တော်ဒါဝုဒ်အလိုင်စလမ်ကအရွယ်ကလည်းငယ်တော့ဒီလိုတွေးတယ်ငါလှန်နေဓာတ်နဲ့မတိုက်ခိုက်ဘူးနော်ငါပုံစံတစ်ခုနဲ့တိုက်ခိုက်မယ်ဆိုပြီးကြောက်တုံးတွေကိုစုတယ်စုပြီးတော့ရန်သူစစ်တပ်ထဲကိုကြောက်တုံးတွေနဲ့လှမ်းပြီးတော့ပစ်အဲ့ဒီလိုနဲ့တမန်တော်ဒါဝုဒ်အလိုင်စလမ်ပစ်တဲ့ကြောက်တုံးတွေတကယ်နော်ဒီကြောက်တုံးချက်တွေနဲ့ပဲဘယ်သူထိသွားလဲဆိုတော့ရန်သူကောင်းဆောင်ဖြစ်တဲ့ဂျာလုဒ်ကထိသွားတယ်ဂျာလုဒ်နော်ဂျာလုဒ်ကခေါင်းကိုတမန်တော်ဒါဝုဒ်အလိုင်စလမ်ပြစ်လိုက်တဲ့ကြောက်တုံးမှန်သွားတယ်တစ်ချက်မှန်တယ်ခေါင်းထိသွားတယ်နှစ်ချက်မှန်တယ်သုံးချက်မှန်တယ်စက်တိုက်မှန်တဲ့အခါကျတော့ခေါင်းပွင့်ထွက်သွားတယ်အုံနောက်တစ်ပါးတွေထွက်သွားတယ်အင်မတန်ဆူးသွားတဲ့ဂျာလုဒ်အဆုံးသတ်သွားတယ်ဂျမ်ကုရ်အန်မှာအလရှမတ်တခင်ဒီအကြောင်းကိုအမိန့်ရှိထားတဲ့ဝါကာတလာဒါဝုဒ်ဂျာလုဒ်ဝါအာတာဟူလာဟူလ်မုလ်ကဝလ်ဟီကမတ်ဝအလမဟူမင်မာယရှာနော်ဒီဒါဝုဒ်အလိုင်စလမ်အခုတော့နဗီမဖြစ်သေးဘူးပေါ့နောက်ပိုင်းမှာနဗီတမန်တော်ဖြစ်လာတယ်ဒါဝုဒ်အလိုင်စလမ်ကနော်အဲ့ဒီယန်သူဂျာလုဒ်ယန်သူကောင်းဆောင်ဂျာလုဒ်ကိုနှိမ်နှင်းလိုက်တယ်တပ်ဖြတ်လိုက်တယ်အလရှမတ်တခင်ဒါဝုဒ်အလိုင်စလမ်ကိုနော်အုပ်ချုပ်မှုကအသိပညာတွေကအလရှမတ်တခင်များစွာချင့်မြတော်မူခဲ့တယ်ဆိုပြီးတော့ဒီဆူရာဘကာရာမှာအလရှမတ်တခင်အမိန့်ရှိထားပါတယ်ထို့တပ်စစ်ကျမ်းတွေမှာအချောင်းရာလီတစ်ခုတင်ပြတယ်တမန်တော်ဒါဝုဒ်အလိုင်စလမ်ကနော်အဲ့ဒီစစ်ပွဲကိုထွက်လာနေတဲ့အချိန်လမ်းမှာတဲ့အပင်နေမှာရှိတဲ့အရွက်တွေကတမန်တော်ဒါဝုဒ်အလိုင်စလမ်ကိုအတန်းပြုတဲ့ဥဒါဝုဒ်နော်အသင့်အနာမှာရှိတဲ့တီးကြောက်တုံးကိုယူသွားအဲ့ဒီကြောက်တုံးကစစ်မြေပြင်မှာအသင့်အတွက်အင်မတန်အသုံးဝင်လိမ့်တမန်တော်ဒါဝုဒ်အလိုင်စလမ်အဲ့ဒီကြောက်တုံးကိုအိတ်ထဲထည့်လိုက်တယ်အဲ့ဒီလိုနဲ့စစ်မြေပြင်ရောက်တော့အဲ့ဒီကြောက်တုံးနဲ့ပဲပြစ်လိုက်တဲ့ပြစ်ချက်ကဂျာလုဒ်ကိုတွားပြီးတော့ထိမှန်သွားပြီးဂျာလုဒ်အဆုံးသတ်သွားတယ်နော်ဟာဒီစ်ပလာရှိတဲ့တမန်တော်ဒါဝုဒ်အလိုင်စလမ်အင်မတန်အင်အားရှိတဲ့ဇင်ဒဂီတစ်ခုလုံးနော်တရက်ချားတစ်ခါပုံမှန်လူစားထားခဲ့တယ်တရက်ကိုလူစားထားတယ်တရက်ကိုစားတောက်တယ်နောက်တရက်ကိုပြန်လူစားထားတယ်ဘဝတန်တစ်ခုလုံးတရက်ချားတစ်ခါလူစားထားခဲ့တယ်ဒီလောက်အထိနော်ယေဆွမ်းသက်တည်ရှိတဲ့သူဖြစ်တဲ့ပြခါမယန်သူကိုကြောမခိုင်ဘူးဘူးနော်တမန်တော်ဒါဝုဒ်အလိုင်စလမ်ကနော်ငယ်ဘဝမှာစိတ်တွေကြောင်းခဲ့တယ်စိတ်တီကြောင်းလို့စိတ်အုပ်ထဲကိုကြားဒီပါဒီဝင်ရောက်လာပြီဆိုရင်အဲ့ဒီကြားကိုဒီလိုတိုက်ခိုက်လိုက်တဲ့နောက်ဆုံးကြားရဲ့ပစောင်းကိုတမန်တော်ဒါဝုဒ်အလိုင်စလမ်မိမိလက်နဲ့ဆွဲလိုက်ဖျင်းနိုင်တယ်အဲ့ဒီလောက်ထိတမန်တော်ဒါဝုဒ်အလိုင်စလမ်အင်အားရှိတယ်နော်အင်တန်မောက်ကိုပဲအရင်ကောင်းနေသူဖြစ်နော်အဲ့ဒီလိုနဲ့အခုတမန်တော်ဒါဝုဒ်အလိုင်စလမ်ရဲ့နာမည်ကတော်တော်လေးဗနီအစ္စရာအီထဲမှာဟိုလီတကျော်ဖြစ်သွားတယ်ဟိုလီတကျော်ဖြစ်သွားတယ်တမန်တော်ဒါဝုဒ်အလိုင်စလမ်ရဲ့ရေးဆန်းသက်တည်နဲ့ပတ်သက်ပြီးတော်တော်ကြောကြသွားပြီးနော်အင်ဒါဆူဘီဆိုတဲ့ဂျာလုဒ်ကိုဒီငငယ်လေးဖြစ်တဲ့ဒါဝုဒ်ကနှိမ်နှင်းလိုက်နိုင်တယ်ဆိုပြီးတော့အင်ဒန်ကြောကြသွားတယ်အဲ့ဒီလိုနဲ့နောက်ပိုင်းမှာဗနီအစ္စရာအီလကတမန်တော်ဒါဝုဒ်အလိုင်စလမ်ကိုတာလုဒ်ကနောက်ပိုင်းမှာသူရဲ့ရှင်ဘုရင်အဖြစ်နဲ့တင်မြှောက်လိုက်ဒီတော့တမန်တော်ဒါဝုဒ်အလိုင်စလမ်ကရှင်ဘုရင်လည်းဖြစ်သလိုနောက်တစ်ဖက်ကအလရှမတ်တခင်ဘက်ကနေနဗူဝတ်လည်းချင်းမြလိုက်တော့ဗနီအစ္စရာအီရဲ့ခန္ဓာမှာအမြဲတမ်းနော်ဘုရင်ကတယောက်ဆိုရင်နဗီကတယောက်နော်ဘုရင်ကတယောက်နဗီကတယောက်ခေတ္တိုင်းမှာအဲ့ဒီအတိုင်းကြီးပဲဒါမဲ့တမန်တော်ဒါဝုဒ်အလိုင်စလမ်ကခေတ်ကစားပြီးတော့ဘုရင်လည်း
တယောက်ပဲဘယင်းနဲ့နဗီနဲ့ကတယောက်တည်းဖြစ်သွားတယ်เนาะဘယင်းကောနဗီကောတပါးတည်းပဲเนาะတစ်ဖက်ကဘယင်းလည်းဖြစ်သလိုတစ်ဖက်ကနဗီလည်းဖြစ်တယ်ဒါမှမဟုတ်ဒါဝုဒ်အလိုင်စတမ်ဒီဘယင်းလည်းဖြစ်သလိုနဗီလည်းပဲဖြစ်တယ်အင်ရှာလာရှေ့မှာတမန်တော်ဒါဝုဒ်အလိုင်စတမ်ရဲ့အကြောင်းအခြေတဝင်ကျွန်တော်ဆက်ပြီးတော့တင်ပြပါမယ်အလ္လာရှင်မတ်သခင်ကျွန်တော်တို့အားလုံးရဲ့ယင်းတဲ့နှလုံးသားထဲမှာနဗီတမန်တော်ရဲ့အချစ်တွေကိန်းအောင်ဝင်ရောက်နိုင်တဲ့တော်ဖစ်ချင်းမြေပေးနာတော်မူပါသည်အာမင်ဝအာခီရူဒါဝါနာအန်အလ်ဟမ်ဒူလ illahi rabbil alamin.